ချို့တွေရှိရပေါ့နော်ကျွန်တော်စီးပွားရေးလုပ်တဲ့အခါမှာငါမှာတော့ဘာမရှိသေးလို့ငါမှာတော့ဘာတွေမပြည့်စုံသေးလို့ငါကတော့ဘာတွေလိုအပ်နေသေးလို့ဆိုပြီးတော့မစပြကြတာများတယ်အဲ့လိုအတွေးတွေနဲ့ပဲစမယ်လှုပ်လိုက်မစပြလိုက်စသဖြင့်အဲ့လိုမျိုးဖြစ်သွားကြတာများတယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ခုလောက်စဉ်းစားကြည့်အောင်ကျွန်တော်အခုအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းတွေဟုံးတော့အောင်မြင်နေတဲ့တိုးတက်နေတဲ့စီးပွားရေးလုပ်ငန်းကြီးတွေကိုလိုက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့တသိလေးကနေစခဲ့ရတာကိုတွေ့ရလိမ့်မယ်ဘယ်သူမှအကြီးကြီးကနေစကြတာမဟုတ်တသိလေးကနေပြီးတော့ပဲစာရေးနဲ့သူတို့စ조사မှုကြောင့်အောင်မြင်လာတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလေလုပ်ငန်းတွေစပြီးတော့လုပ်တဲ့အခါမျိုးတွေကြာရင်ငါဘာရှိမှဘာလေးတွေပြည့်စုံမှလုပ်မယ်ဆိုတဲ့အတွေ့အကြုံမလုပ်ဘဲနဲ့ကိုမှရှိတဲ့အရာနဲ့အကောင်းဆုံးအကောင်းမွန်ဆုံးအတိုးတက်ဆုံးဖြစ်အောင်မလုပ်ရမလဲဆိုတော့စူးစမ်းပြီးတော့တဖြည်းဖြည်းချင်းစီတက်လန်းသွားမှာကျွန်တော်လည်းအောင်မြင်လာမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကစီးပွားရေးဆိုတာကိုလုပ်ရင်လုပ်သလိုချိန်ချစ်သလိုမျိုးငွေအရန်ကုန်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကကိုကစလုပ်မယ်ဆိုတဲ့ကလုပ်ငန်းအကြီးကြီးလုပ်မယ်ငွေတွေအများကြီးနဲ့လုပ်မယ်ဆိုတာဒါတကယ်ကိုယူမှရကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအဓိကကြတာကကျတော့ငါဘာပြည့်စုံနေမှာငါမှာဘာတွေရှိမှငါဒီလုပ်ငန်းကိုစမယ်ဆိုတာမျိုးတဲ့ကိုကမဖြစ်ဖြစ်တဲ့နီးနဲ့ငါမှရှိတာနဲ့ရအောင်စူးစမ်းမယ်ဆိုတဲ့အတွေးလေးနဲ့စပြီးလုပ်တာကပို့ပြီးတော့အများကြီးအထောက်အကူဖြစ်ပါလိမ့်မယ်ခင်ဗျာအခုလိုမျိုးအကျိုးရှိတဲ့သင်ခန်းစာဗီဒီယိုလေးတွေကိုလည်းနောက်ထပ်မှန်ပြီးတော့တင်ဆက်ပေးစီခြင်းချင်းဆိုရင် comment မှာမှတ်ချက်လေးရေးသွားပေးခဲ့လို့ရပါတယ်ခင်ဗျာ ADS online class ကနေပြီးတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်